မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နေ့စဉ်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ရှေးဥစွာဘုရားသခင်ရဲ့ခြေတော်ကိုချီးမွမ်းပါれစက်တီးစွာညင်းဆဲခံရခြင်းသည်ဆိုတဲ့ခေါင်းစဉ်နဲ့နှုတ်ကပတ်တော်ကိုဆင်ခြင်သွားခြင်းပါれထမြောက်ချမ်းအခိုင်တဲ့ငယ်17အကတုမင်းတို့သည်ချက်တီးစွာနှိပ်ဆက်ညင်းဆဲခြင်းကအုပ်အချုပ်ခံထားကြ၏ဒီထမြောက်ချမ်းအခန်းကြီး1ကိုကျွန်တော်ကြည့်တဲ့အခါမှာအကတုပြည်ကဖာရောဘုရင်ဟာဣသရေလလူမျိုးတွေပုံမူပြမများလာတဲ့အတွက်သူတို့ကိုအနံယူမှာကိုကြောက်လာတယ်အဲ့ဒီအတွက်နှိပ်ဆက်ညင်းဆဲဖို့အတွက်အဆင့်ဆင့်အုပ်အချုပ်တွေကိုခံထားကြပါတယ်သူတို့ဘလောက်ပဲနှိပ်ဆက်နေပါစေနှိပ်ဆက်ခြင်းခံရတဲ့အတိုင်းလေဣသရေလလူမျိုးတွေဟာပုံပြမတူပွားများပြားလာလျက်ရှိနေတယ်။အဲ့ဒီမှာအကုတ္တအီဂျစ်လူမျိုးတွေပိုးနှိပ်ဆက်လာလေလေဖြစ်တယ်။ဣတိလလူမျိုးတွေကလည်းပိုးပြမတူပွားလာလေလေဖြစ်တယ်။အီဂျစ်လူမျိုးတွေပိုးပြမစိတ်ညစ်လာလေလေပဲဖြစ်တယ်။ဘုရားသခင်ကဘာကြောင့်ဒီလိုညင်ပန်းနှိပ်ဆက်ခြင်းတွေကိုခွင့်ပြုထားခြင်းဖြစ်ပါတလဲ။ဘုရားသခင်ကနှိပ်ဆက်ညင်ဆဲခြင်းကိုခွင့်ပြုရခြင်းကတော့ဣတိလလူမျိုးတွေဟာအီဂျစ်လူမျိုးတွေရဲ့ရုပ်တုကိုးကွယ်ခြင်းကနေပြီးတော့မှစွန့်ညစ်မှုတွေကနေကင်းဝေးလာစေဖို့ဖြစ်ပါတယ်။ပြီးတော့သူတို့ဟာအံ့ဩဖွယ်ရာကဲတင်လာမဲ့ဘုရားသခင်ကိုယုံကြည်ကိုးစားပြီးတော့မှအသက်ရှင်လာစေနိုင်ဖို့ဖြစ်တယ်။ဣတိလလူမျိုးတွေအီဂျစ်ကျွန်းအဖြစ်ကနေပြီးတော့မှလွတ်မြောက်ပြီးတဲ့နောက်ပိုင်းဘုရားသခင်ဂတိတော်ထားရာခဏံပြည်ကိုဝင်ကြရတဲ့အခါမှာတော့ယောရှုအခန်းကြီး24အငယ်24မှာငါတို့ဘုရားသခင်ထာဝရဘုရားကိုဝတ်ပြုပါမည်။စကားတော်ကိုနားထောင်ပါမည်ဆိုပြီးတော့မှဝန်ခံကြတာကိုကျွန်တော်တွေ့ရပါတယ်။ကျွန်တော်တို့တိုင်းပြည်မှာလည်းပဲရုပ်တုကိုးကွယ်မှုများပြားတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။နိုင်ငံရဲ့မြင့်မားတဲ့တောင်ထိပ်တော်တော်များများမှာလူတွေဟာကိုးကွယ်မှုတွေအတွေ့ရုပ်တုတွေကိုတည်ထားကိုးကွယ်နေကြတယ်။အဲ့ဒါတင်တာမကပဲနဲ့နာမည်ကြီးလာတဲ့နိုင်ငံတော်တော်များများမှာလည်းပဲရုပ်တုတွေလူတွေကတည်ဆောက်ကိုယ်ကွယ်နေကြတာဖြစ်တယ်။အခုကျွန်တော်တို့နိုင်ငံမှာလည်းပဲအီဂျစ်ပြည်မှာအီတလာလူမျိုးတွေညင်းပန်းနှိပ်စက်မှုခံစားနေရတဲ့လူမျိုးပဲလက်နက်အားကိုနဲ့အာဏာကိုအစိုးတရားပြုပြီးမှတိုင်းသူပြည်သားတွေကိုမတရားပြုနေတာတွေကိုကျွန်တော်တွေ့ရတယ်။သူတို့ကိုစန့်ကျင်နေတဲ့သူတွေများလာလေလေတိုင်းသူပြည်သားတွေကိုပိုးပြီးမှအာဏာပြနှိပ်စက်ညင်းဆန်မှုပြုလေလေဖြစ်နေတယ်။တိုင်းပြည်ဒီလိုခံစားနေရတာတွေဟာဘုရားသခင်ကရုပ်တုကိုးကွယ်မှုတွေကနေပြီးတော့မှသူ့ကိုကိုးကွယ်စည်းကပ်လာဖို့စက်မှန်ပြီးတော့မှအသက်ရှင်တဲ့ဘုရားသခင်ကိုသခင်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းအားဖြင့်ယုံကြည်ခံစားလာနိုင်ဖို့ညင်ပန်းနှိပ်စက်မှုတွေကိုခွင့်ပြုနေတာမျိုးဖြစ်နိုင်ပါတယ်။တိုင်းသူပြည်သားတွေဟာမတရားတဲ့အာဏာရှင်ရဲ့မတရားပြုညင်ပန်းနှိပ်စက်မှုတွေကြောင့်ကြီးတွားအော်ဟစ်တဲ့အတန်တွေဘုရားသခင်ရဲ့သားသမီးတွေရဲ့ဆုတောင်းတန်တွေကိုဘုရားသခင်ကကြားရပါလိမ့်မယ်။ရုပ်တုကိုးကွယ်ခြင်းနဲ့စိုးညစ်မှုတွေကနေပြမကင်းဝေးစေခြင်းနဲ့အတူအံ့ဩဖွယ်ရာကဲ့တင်လာမဲ့ဘုရားသခင်ရဲ့လက်ရာတော်ကိုကျွန်တော်တို့အကျွမ်းမဲ့ယုံကြည်ကိုးစားမျှော်လင့်နေကြဖို့ဖြစ်ပါလေ။အဲ့ဒီမျှော်လင့်ဆုတောင်းနေခြင်းနဲ့အတူဘုရားသခင်နဲ့နေ့စဉ်လျှောက်လန်းအသက်ရှင်ကြရမှာဖြစ်တယ်။တိုင်းပြည်အနေနဲ့လည်းရုပ်တုကိုးကွယ်ခြင်းများကိုဆွံ့လွန်ပြမစစ်မှန်တဲ့နောင်တနဲ့ဘုရားသခင်ကိုတိကျွမ်းလာဖို့ကျွန်တော်တို့ဆုတောင်းနေကြရမှာဖြစ်တယ်။ဒီစုံစမ်းနောက်ဆက်ချင်းခံရတဲ့အရာများနဲ့အတူထမြောက်တဲ့လမ်းကိုပြင်ဆင်ပေးမဲ့ဘုရားသခင်ကိုပဲယုံကြည်ကိုးစားကြဖို့ဖြစ်ပါလေ။စစ်အာဏာရှင်စနစ်ဆိုးကြီးကနေပြမလွတ်မြောက်ပြမတိုင်းပြည်ဟာရုပ်တုနဲ့ကင်းစင်တဲ့သခင်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းတိုင်းသူပြည်သားတွေအပေါ်တည်ရောက်လာခြင်းအပြင်မြန်မာပြည်ကြီးကောင်းချီးမင်္ဂလာခံစားကြရပါစေ။အာမင်ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်